那边咯 ，speed， speed 这点呐都不白，这点钱能明白吗？了，是咯 ，speed 这点呢，交呢拍的了，滴滴恰恰拍的卡着了 ，speed 这点钱呢 ，speed 这点钱你那挂，哦对了，挂枪。哦，十八岁顶呢，给啥个的盘子？牙齿连飘到木顶时，路打到呢，堵到堵里讲，到坡呢，得不上裂，切到的身骨解裂，木顶嘛，太多木医。但是，得裂得身骨解裂多啊，不多嘞，得不不上嘞，路打到呢，堵到堵，所以打不堵起么嘞？卡里多。好比呢，那比如哎，以前嘛，刚跟他们的爸爸表表来说，十八岁不买礼，大家我们的生活落来吧，落表来看就多啊，落来的看就咯，十八的这点钱也看嘞，你进来这些十八买礼，目前宝妈太多都只说咯，但那一类目前宝妈太多都阿不多嘞。可以的，困难，他的菩萨米罗，人嘛，得先改的，对。所以说，十八节的路阿不多嘞。可以的，是的。那么十八路线，哦，阿爷，十四嘛，你如果需要到公园的嘛，十八里，不然到天安里出来，切到的先，古八到都，古几说到最早前的考验，第二。切到的生活，落住米子十滴滴骨，也有滴麦流飘水。刚跟他们对了，秘密的生活，米子来端住米子十滴滴骨，也起码第二的给你阿面到滴骨到，第三捏牙的啥，几天都吃来。所以说，就这样十滴这等的保护在了，刚跟他们落掉了。刚跟他们的爸爸出来比较米骨。好熟咯，刚跟他们在巴出来的咯，阿明弟的，阿明弟的，开始在新界咯，就个十匹古嘞。所以咯，哎嘛，哦，十匹古嘞，现在如果开多啦，咱们冇得吃不古啦，所以，得冇得过得六匹多。不然嘛，十八岁打咯开多，所以，提前多阿哩，阿哩呐。八百匹匹，哎，十八岁挣钱，龙岩比得六百。十匹嘞，这点来，这点卡嘛，十匹古贝尼亚嘛，拆来嘞。内亚，内亚，德萨嘛，拆来嘞。所以咯，十八家罗贝嘛，顶下嘞。木顶坡嘛，睇到都是秘密的珍古，秘籍坡内做的秘籍十八古，这道木一，这道木一百条嘞呐。ดังนั้นเป็นมาเทเลยสุดแล้วก็พอเพียวดังนั้นสปิจเจอร์เนียตาสามาเทไรเนี่ยสุดแล้วเนียตาสาสุดแล้วก็ตัวเอกบอกตัวยาก็ที่รู้สิเลยสปิเนียสุดแล้วสกุลสิเลยเอร่ากูจุดแล้วจอลาหน้ากับที่เจอขันยิ่งตรงเงี้ยเสร็จตรงมาจอลาขันยิ่งตรงเงี้ยเสร็จตรงมาเงี้ยเสร็จตรงมาโยละโยละอันนั้นก็ติดจังตีอะไรโยละเนี่ยโยละเนี่ยโยละเป็นอะไรโยละก็ที่เราซื้อไปมาใช่ไหมไม่ใช่ไม่ใช่ทุเรศแต่มาห้องเราแต่มาห้องเลยเขาไอ้คนเนี่ยมันเขาไม่รับคนไปจะมาไม่ได้เลยจะมาเขาเนี่ยจะมาเขาได้เยอะละมาไม่ได้ก็ทำไม่หนักก็ทำไม่หนักจริงจริงเยอะละอามุเยอะละอามุเยอะละอามุอามุปีเยอะละเออเยอะละคืออามุเลยเออไอ้ส่วนที่เราจุ๊บจุ๊บจังส่วนเราที่เราไปเปลี่ยนนะก็จอละตุ้งเงี้ยเสร็จตุ้งมา
sepit nede sepit nede suraga dukha yawong nian se da phet si da a da ko so ai tabo ne jo la ma tung tung tha le phet si chin na bi lo jeremy mi tan saka kha ni tit ange se nga ma le ai saka tung tung tha le ကျွန်တော်အဲ့ဒါဖတ်ကြအောင်နည်းနည်းအရေးကြီးတယ်ဟုတ်တယ်ပြီးပြီလားပထမဇောလာဖတ်မယ်နောက်ဂျယ်ရမီဆရာဂျယ်ရမီဆရာထားလိုက်တာဂျယ်ရမီအခန်းကြီးတင်းအငယ်15ကျွန်တော်ဇောလာအခန်းကြီး3အငယ်73ကိုကျွန်တော်ဂျယ်ရမီအခန်းကြီးတိလားနည်းအခန်းကြီးတင်းအငယ်15တော့ကျွန်တော်ဖတ်မယ်နော်ဇောလာအခန်းကြီး3အငယ်73ရိတ်ဆရာစပါမဲ့တော့ကြောင့်တစင်ကိုလွတ်ကြတော့တဲ့စပစ်တီနေရတစာပြည့်ရွယ်စပစ်ကြီးကျင်းတို့ဒီရှာတော့ကြောင့်လာကြစင်းကြတော့အကြောင်းမူကသူတို့ပြူတော်တို့ဆဲအပစ်ဒီကြီးလိုက်ွက်မြက်ရာခြိုက်လိုက်လူအများစုဝေးရလူများစီဝေးရချိကြဤွက်မြက်ရာခြိုက်လိုက်သာရဖျားဤရက်ဒီကြောက်လာပြီဆိုတော့စပန်နေစပစ်တီနေနေတယ်ဆိုတာဘာလဲဆိုတော့ွက်မြက်ရာွက်မြက်ချင်းအဲ့ဒါနဲ့စကလုံးတူနေတာ။ Now ဇီရီမိတန်စကတိတ်အငယ်ဆင်ငါပြိလား။ဆင်ငါဆင်ငါ။အမောတိတ်အငယ်ဆင်ငါ။ဆင်ငါပြိပြီ။ကျောင်းသူကမြောက်တိုင်းနိုင်ငံသားအမျိုးမျိုးအပေါင်းတို့ကိုငါခိုး၍သူတို့ဒီလာပြီးလည်းရင်ဂျေရုဆလင်မြို့တကားဝများတို့၌၎င်းမျိုးရိုးပတ်ဝန်းကျင်အရရတို့၌၎င်းဒီကမျိုးရအလုံးစုံတို့၌၎င်းမိမိတို့ရာဇပလင်များကိုအတီးတီးထိထားကြလိမ့်မည်။အဲ့ဒါဟုတ်တယ်ပြန်မကြိုက်ပါဘူး။ဒါမျိုးရတော့ဟုတ်တယ်ဒါစကရထားလိုက်။ဆိုတော့အဲ့ဒါကိုကျွန်တော်အတိပဲကောက်တဲ့အခါကျတော့ speed ရိတ်ပြီးတော့ speed နဲ့ရာတစားချဲမှာထည့်တယ်ဆိုတာက speed စပါတော့မတဲ့မတဲ့ထဲမှာလည်းခရစ်တော်ပြောတယ်မဟုတ်လား။ဟုတ်အချင်းကုန်တဲ့အခါကျစပားနဲ့ပေါင်ပင်ခွဲမယ်စပားတွေကိုရေးပြီးတော့ခြေထဲမှာထည့်မယ်ပေါင်ပင်ကြီးကြတော့ပါလို့မလဲခြေပြီးတော့မြှုပ်ရမယ်ဆိုတော့စပားကတော့တန်ဆင်းတဲ့သူတွေပေါ့နောက်စပားကြီးတင်းတဲ့ချင်းကာလာဟာကဘာကုံဆုံးတဲ့ကာလာဖြစ်တယ်ဆိုပြီးတော့ဖော်ပြထားတယ်မှာမတဲ့အခါလေးဆက်သုံးအငယ်နဲ့ဆက်လေးကနေသုံးဆက်ကိုမှအဲ့လိုဖော်ပြထားတယ်စပားကြီးတင်းတော့ကာလာကြီးကဘာကုံဆုံးတော့ကာလာဖြစ်ပြီးဆိုတော့စပါးဒီတန်ဆင်းတော့သူများဖြစ်ရွေး now ပေါင်ပင်ကစူးတွန်းတော့သူများဖြစ်တယ်ဒါနဲ့ဒီမှာကြတော့စပိဂျေတင်းတယ်ဆိုတာစူးတော့လူများဖြစ်တယ်စူးတော့လူများဖြစ်ပြီးတော့နင်းနေရာဆိုတဲ့စကလုံးကမြင်းဆဲတာမြင်းဆဲတာဆိုတော့အပိသားတွေကိုဖရားတကယ်ကတန်ဆင်းတော့သူနဲ့အပိသားတွေကိုခွဲခြားလိုက်ပြီခွဲခြားပြီးတဲ့နောက်ပိုင်းမှာအပိသားတွေကိုတန်ခတ်ဆိုတော့ဂျောလာဗလာဂျောလာခန်းကြီးတုံးငယ်ဆက်ဆိုတော့ဆိုတော့အဒီဖဲကဗျာဒီကျန်းဆက်လေးဤအခေါ်အဝါရာကျွန်တော်လေ့လာကြည့်တဲ့ခါကျတော့ဗျာဒီကျန်းခန်းကြီးဆက်လေးကိုကျွန်တော်ခြုံပြီးတော့ကြည့်တဲ့ခါကျင်ပင်နပိုင်ပိုင်လို့ရလဲဆိုတော့တုံးပိုင်ပိုင်လို့ရတယ်တုံးပိုင်ပိုင်လို့ရတယ်အခန်းငယ်တစ်ကနီငါအထည်ရတော့တသိန်းလေးတောင်းလေးထောင်လေးထောင်ဒီနဲ့ပတ်သက်ပြီးတော့သူရဲ့ထူးခြားချက်ဒီကိုရေးသားထားတဲ့အကြောင်းနောက်ပြီးတော့ဒုတိယကအခန်းငယ်6ကနေ10နှစ်အထိဘုန်းကင်တမန်သူပါရဲ့တရေစကားနောက်ပြီးတော့73ကနေအဆုံးအထိကြတော့ရိတ်တင်းချင်းရိတ်တင်းချင်းနှမျိုးရိတ်တင်းချင်းနှမျိုးဇေတင်းချင်းနှမျိုးမှာနံပါတ်1ကပါလေစပါးနဲ့စပါးနံပါတ်2ကစပိဆိုတော့ဇေတင်းချင်းနှမျိုးစပါးကတော့တန်ဆင်းတော်သူခရစ်တော်ကိုယ်တိုင်ကဈေးတယ်စပိကတော့သူတော်သူနောက်ပြီးတော့ကယ်တင်ခြင်းမရတဲ့သူနောက်စပိရိတ်တာမကပဲနဲ့စပိနယ်တဲ့နေရာထည့်ထားလိုက်တယ်ဆိုတော့စပိနယ်တယ်ဆိုတာညှင်းဆဲခြင်းဆိုတော့တန်ခတ်တာပေါ့ဒ
dan kha da gu de ma tui ya ma le so lo ya de chan set cha ma tui ya ma yi dan ji khon pa ba oh ki dai khon pa now et lu le la de a kha ma ya de chan set le ta khu lung gu tung pai pai lo ya ta lu lu au su lu au su ga ta teng li tong li thong ta au su ye now jay teng chen ma bla pa le di us pa ma ta khwe ye စပိတ္တဖွဲ့ရှိရနဆိုတော့အဲ့ဒါကိုကြည့်ပြီးတော့ဗျာဒိတ်ကျန်ခုနှစ်နဲ့ပြန်ချိန်ဆကြည့်ရအောင်ဗျာဒိတ်ကျန်ခုနှစ်ကိုပြန်နပိုင်ပိုင်လို့ရတယ်နပိုင်ပိုင်လို့ရတယ်ပထမပိုင်ကအသိန်း4,000ရည်သွက်လို့ရတယ်အုပ်စုအဲ့ဒါကိုဗျာဒိတ်ကျန်ဆက်လေးအမြဲတိကနေ9မှာအသိန်း4,000နောက်ပြီးတော့ဗျာဒိတ်ကျန်ခုနှစ်မှာဒုတိယပိုင်ကတော့လူမျိုးအတီးတီးကနေမိသူများမရည်သွက်နိုင်တော့ဖြူတော့ဝတ်လို့ဝတ်တော့သူများအဲ့ဒီအရာကိုသူတို့ကဘယ်ဒီနေရာရောက်လဲဘယ်ရတဲ့ပလန်တော်နာမှာရောက်တယ်ဆိုတော့ကောင်းကင်နိုင်ငံရတဲ့လူတွေပေါ့ပြည်တိုင်းကဘာလို့လဲဆိုတော့ဇာတိကျန်ဆက်ချက်ပါဆိုတော့အဲ့ဒီညောင်များဆိုတော့သူတို့ကိုဒီလောက်ရှိလဲဆိုတာကျွန်တော်ရည်သွက်နိုင်ဘူးအဲ့ဒီမရှိမတွက်နိုင်တဲ့လူကဗျာဒိတ်ကျန်းဆက်လေးမှာစပါးစိတ်တင်းတဲ့အထဲမှာပါတဲ့လူအုပ်ကြီးနဲ့အတူတူပဲဖြစ်တယ်။ဒါကြောင့်မလို့ဗျာဒိတ်ကျန်းခုနှစ်နဲ့ဆက်လေးထဲမှာတသိန်း4,000တရာဒီလူအုပ်ကြီးကိုစပါးကဲ့သို့နဲ့နိုင်ဖို့အလို့ငါသူတို့ကိုအရင်ရွေးချယ်ရတဲ့လူဖြစ်တယ်။အဓိပ္ပာယ်ဧဝံဂေလိတရားစုတော်နဲ့ပြောမယ်ဆိုရင်ကောင်းကင်တမန်တုံးပါတဲ့စကားကိုကြွေးကြော်ဖို့ရန်ဘုရားသခင်ကအိုးဆုံးဘာကူအနေနဲ့ကြွေးချယ်ပြီးတော့ရေးရမယ့်စပါးတွေကိုတရားဟောတဲ့အဲဒီလိုပါလားအဲ့ဒီတော့တသိလေးတောင်းလေးထောင်းအတုံးချပြီးတော့ဒီ non lag တွေကခေါ်တာအဲ့ဒါဆိုတော့ဒီလိုဒီကိုဒါကြောင့်မလို့ဒီလိုတွေကအဝူးကြီးတော့ကြီးလို့ပြောတာလေပြန်တပြန်မှာစပါးရီအတူတူစိုက်တယ်ဒါမဲ့အရင်မဲ့တဲ့ဟာနဲ့နောက်မဲ့တဲ့ဟာရှိတယ်လို့အရင်မဲ့တဲ့ဟာစပါးကိုကောက်လို့ရပြီဆိုရင်မကြခင်မှာဒီလေကိုရေလို့ရပြီဆိုတဲ့သဘောဖြစ်တယ်ဒါကြောင့်မလို့အဲ့ဒါကဟိုပြာလက်ကျန်းခေါ်လိနဲ့ဆက်လေးကြောင်းပြဖြစ်တယ်ဆိုတော့ဒီရှင်းတယ်နော်ဟုတ်ပြီဒါကြောင့်မလို့ဒီလိုလက်လာတဲ့အခါကျတော့ဒီလိုအသေးစိတ်လက်လာပြီးတော့စကလုံးတွေကနေအထူးတဲ့ကောက်လာတာပေါ့ဆိုတော့ဟိုပြာဒိတ်ဂျန်းခလိနဲ့ဆက်လေးဒီပြာဒိတ်ဂျန်းအခန်းကြီး6မှာရှိတဲ့တစိတ်ခုနှစ်ခုအထဲမှာသတ္ထမအမြောက်တစိတ်အတော်တွင်မှာဝင်လာတဲ့ဇာလန်တကွက်ဖြစ်တယ်ဇတ်ထုတ်တကွက်ဖြစ်တယ်။ဟုတ်ပါဘူး။အဆုံးမတက်ခင်။အဲဟုတ်တယ်။အဆုံးမတက်ခင်။အဲ့ဒါကိုကြည့်တဲ့အခါကျတော့ဟိုတစိတ်ခုနှစ်ခုလေ့လာတဲ့အချိန်တုန်းကပြန်စမတစိတ်တုန်းကလူတချို့ကတရားရှင်ချင်းကိုတောင်းတယ်။တရားတကယ်ကခဏဆောင့်ခိုက်တယ်။ဒီလောက်ကြာကြာခဏဆောင့်လေဆိုတာဂျာတဲ့ချမ်းဆက်လေးလေ့လာတဲ့အခါကျမှတရားရှင်ချင်းရောက်လာပြီဆိုပြီးတော့စကလုံးပြန်တုံးတယ်ပြန်တုံးတာကိုကြည့်လိုက်ခြင်းအဖြစ်ပြန်စမမြောက်တစိတ်ဤကာလဖြစ်တဲ့1500ကနေ1990နှစ်ကြာမှာဘုရားတကယ်တော့တရားမရှိရင်ပြီးဘူးကဲတင်ချင်းရမယ်လို့နဲ့မရမယ်လို့မခွဲခြားသေးဘူးပေါ့တရားဖြစ်ပြောမယ်ဆိုရင်နောက်ပြီးတော့ကလက်စားဖို့တရားမရှိရင်ပြီးဘူးဒါမလို့သတ္တမတစိတ်ရောက်လာတဲ့အချိန်1955နောက်ပိုင်းဘယ်အချိန်လောက်တခုခုလဲတော့ကျွန်တော်ဒီချမ်းတိဘောအဲ့ဒီအချိန်မှာတရားစီရင်ခြင်းရောက်လာပြီဆိုတော့ switch off ခိုက်ပြန်ပြီဆိုတော့အဲ့ဒီအချိန်မှာတရားစီရင်ခြင်းစပြီဆိုတော့ဘာလို့တရားကျွန်တော်တိရအဲ့ဒီတရားစီရင်ခြင်းကဘာတရားစီရင်ခြင်းလဲဆိုတော့ဗျာဒိတ်ကျမ်းဆက်လေးမှာစပါးအနေနဲ့ရိတ်သိမ်းရမယ့်အဖွဲ့နဲ့တသိန်း4,000နဲ့စပါးရစ်တင်းထဲမှာပါမယ့်အဖွဲ့နဲ့စပစ်ထဲမှာပါမယ့်အဖွဲ့ခွဲခြားတရားစီရင်တာနဲ့ပါတနည်းအားဖြင့်ပြောမယ်ဆိုရင်မတဲ့ခေါ်ဝါရ
ခရစ်တော်ရဲ့ခေါ်ပါရရှင်သူနဲ့စိတ်ခွဲခြားတဲ့တရားစီရင်တာလည်းတွေ့ဆိုတော့ကျွန်တော်တို့အချင်းကတနည်းအားဖြင့်ပြောမယ်ဆိုရင်ဟောအတင်းတော်ခုနပိုင်းဆုတောင်းအနေနဲ့ပြောမယ်ဆိုရင်လော်ဒီကီအချင်းဖြစ်တယ်နောက်ဆုံးအတင်းတော်နောက်ပြီးတော့တစိတ်ခုနပိုင်းဆုတောင်းနဲ့ကြည့်မယ်ဆိုရင်သတ္တမအမြောက်တစိတ်ရဲ့ကာလဖြစ်တယ်နောက်ပြီးတော့ဗျာဒိကျမ်းခုနှစ်ဆုတောင်းအရာဆိုရင်တစိတ်ခတဲ့ကာလဖြစ်တယ်ဗျာဒိကျမ်းဆယ်လေးဆုတောင်းနဲ့ပြောမယ်ဆိုရင်ကောင်းကင်တံတုံးပတ်တဲ့ကြွေးကြော်ပြီးတော့တရားစီရင်ချိန်ရောက်လာတဲ့ကာလလည်းဖြစ်တယ်မာသဲဆုတောင်းမာကုဆုတောင်းယေရှုခရစ်တော်ရဲ့အတူငုံနဲ့ပြောမယ်ဆိုရင်သူနဲ့စိတ်ခွဲတဲ့ကာလလည်းဖြစ်တယ်ဟုတ်ကဲ့ဆရာတော့ဒါဆက်นี่แหละคนนี้จองคณะนี้บริกลงมาโอเคบริกลงพี่เนาะมาเปิดฟ้าหมายถึงลงมาจากคณะเปิดหลบไปเลยหมายเขาเอาอันนี้เอาไปลงมาเลยมาสต็อปได้